มิงลาวาชินอเมโลจิสติกคอมพานีมาเอเบรลาอัตราอัตราโปรโมชั่นซีนงมยาโกตัมมาทาบิบาเรชินลูจีเมมยาอเนเนปิซิมยาเตยูโปซองเนอัตราซีนงมยาโกอเตซิติชิโลบากาซานฟรานซิสโกเบเอเรียมาโซเยไฟวันซีโรทรีทูซิกเซเว่นซิกทรีฟอร์ Los Angeles County Masoyen no 6264936964 San Bernardino County Masoyen no 949-870-7472ကိုဆက်သွယ်မိမြန်နိုင်ပါတယ်ရှင်ဒီကနေ့ပေါ့เนาะကျမတို့တိုင်းပြည်မှာတိုင်းဒေသလက်နက်ကိုင်းမျိုးစုံဝင်ရောက်ပြီးတော့ကုညီပြီးတိုက်ခိုက်ပေးနေတဲ့ဟာကိုမတို့စီနံပါတ်1အထမအဆုံးပြောချင်တာလေးစားဦးညွှန်လဲဆိုတော့မတို့စီပြောချင်ပါတယ် ကျမတို့မလုံနိုင်တဲ့အလုပ်တွေကိုလုပ်ပေးတဲ့လူတွေအားလုံးလမ်းပေါ်မှာချင်းကလေးနဲ့ပြစ်တဲ့လူလဲကျမလေးစားတယ်ဒီအစိုးရကိုတော်လှန်ရင်မြေသူ့ကိုမဆိုကျမရဲ့ချစ်သူလည်းဖြစ်တယ်ဒီအစိုးရနဲ့ပတ်သက်တဲ့လူကကျမရဲ့ရန်သူပဲဆိုတာကျမအမြဲတမ်းပြောခဲ့တဲ့ဟာရှိပါတယ်ဒါမှတချို့တိုင်းသားတွေကမတို့စီကသူတို့သေနေတော့ဆိုသူတို့သေနေခဲ့စဉ်အချိန်လုံးကလဲကျမရတဲ့အခွင့်အရေးမီဒီယာမှာရှိ
ပြောခဲ့တဲ့ကျမအတန်ဗီဒီယိုဖိုင်နေကျမရက်ကော့ထဲမှာရှိပါတယ်အဲ့တော့ဒီကနေ့ တိုင်းရင်းသားလက်နဲ့ကင်နေလက်နဲ့ဆွဲပြီးတော့တိုက်ပွဲဝင်နေကြတဲ့အရာမှာကျမတို့ရဲ့ယင်ထဲမှာပီတိဖြစ်တယ်သေဆုံးသွားခြင်းအတွက်တော့1နဲ့တယ်ဒင်းတို့သေဆုံးခြင်းအတွက်ကတော့မတို့စီကကတော့ပြလိုက်ချင်သေးတယ်โอเคအသက်အရွယ်အရာမဟုတ်လို့အမှန်တိုင်းပြောရလို့ရှိရင်တော့ပါတီပေးပြီးတော့ဒင်းတို့ဆယ်ယောက်သင်ဆယ်ယောက်အစားကျမကပြခြင်းတယ်ကျမတို့ရဲ့ကျမတို့လိုချင်တာကသူတို့သွေးကျမတို့နိုင်ငံသူန
ya melu apa ni cuma lu pisah ni ara. Toto lebe, acha insurah tak ku jauh lagi. Turu le, biar biar mah, balance mah. Pero masu, ya ya aluan le ni ara. Tu ubi itu biar biar mah. Adi hauro, malu si biasin le. Di kene, lene mesin, patu mah matua panen. Lene kain halu, dahbe kain halu nai nai, kau nai. Nilah yang alah, alu tiara, kau mari. Nampak je cuma mepiu mari. Gas pipeline apa terlu? Gas pipeline tu, lupa pasang ni. Cuma ru time bima turuku senkau bolu, tayoku piapolu di nilan terku esih. Jangan kah cuma ru luri tiara, matamu, tesong tuare mida suri ni, tetapi tetan ni cuma jenama kanza mari alu piu. Ruziam ni kong cobaare, alu undi sabaare.